လာပါဒီနေ့ဗီဒီယိုမှာတော့ Microsoft Word ကိုသုံးပြီးတော့ E4 ခေါက်ချိုးစာအုပ်ဖန်တီးနည်းနဲ့စာမျက်နှာနံပါတ်နည်းလေးကိုလွယ်လွယ်ကူကူပြောပြပေးမှာပဲဖြစ်ပါတယ်ပထမဦးဆုံး Word file ကိုဖွင့်ပြီးတော့ Layout tab ကိုသွားပါ Margin ကိုနှိပ်ပြီး Custom Margin ကိုရွေးလိုက်ပါအဲ့ဒီအထဲမှာ Multiple Page ဆိုတဲ့ option တွေကနေ Bold 4 ကိုရွေးပါအဲ့ဒီလိုလုပ်လိုက်တာနဲ့ A4 စာရွက်ကိုခေါက်ချိုးစာအုပ်အဖြစ်စီစဉ်ပေးမှာဖြစ်ပါတယ်paper size က A4 ဖြစ်နေတာအတည်ပြုပြီးရင် OK ကိုနှိပ်လိုက်ပါအခုတော့စာမျက်နှာနံပါတ်တက်ဖို့အတွက် Insert tab ကိုသွားပါ Page number ကိုနှိပ်ပြီးကိုက Page number ကိုအောက်ခြေမှာထားခြင်းရင် bottom of page အဲ့တော့အပေါ်မှာထားခြင်းရင် top of page အဲ့လိုမျိုးတွေရွေးလို့ရပါတယ်ဒီမှာကတော့ bottom of page တွေက design တစ်ခုကိုရွေးလိုက်ပါမယ်ဒီနည်းနဲ့စာအုပ်ထဲမှာစနစ်တကျနဲ့စာမျက်နှာတွေထည့်နိုင်ပါတယ် page number format ပြင်ချင်တယ်ဆိုလို့ရှိရင်တော့ page number ကိုနောက်တစ်ကြိမ်နှိပ်ပြီးတော့ format page number ကိုသွားပါ Start F နဲ့ number format တွေကိုကိုလိုချင်တဲ့အတိုင်းပြင်လို့ရပါတယ်အခုက print preview ကိုသွားပြီးတော့စစ်ကြည့်နိုင်ပါပြီစာအုပ်ပုံစံဖြစ်အောင် two side printing ကို enable လုပ်ထားဖို့လိုပါတယ်အဲ့ဒါနဲ့ E4 ခေါက်ချိုးစာအုပ်လေးကိုအဆင်ပြေပြေထုတ်ပေးနိုင်ပါတယ်အဲ့တော့ two side printing double side printing လုပ်ချင်တယ်ဆိုလို့ရှိရင်မိမိသုံးနေတဲ့ printer က double နှစ်ဖက်ပုံနှိပ်နိုင်တဲ့ function ပါဖို့လိုအပ်ပါတယ်အဲ့တော့မိမိအသုံးပြုနေတဲ့ printer က double function မပါလို့ရှိရင်တော့ manually print on both side နဲ့အဲ့တော့ print ထုတ်လို့ရပါတယ် manually print on both side ဆိုတာက Excel မှာ double printer မရှိတဲ့အခါလက်နဲ့ menu ရဲ့တစ်ဖက်ပြီးတစ်ဖက်ပြန်ထည့်ပြီးတစ်ဖက်ကိုပုံနှိပ်ဖို့အတွက်အသုံးပြုတဲ့ option ဖြစ်ပါတယ်အဲ့တော့ manually print on both side နဲ့ print ထုတ်မယ်ဆိုလို့ရှိရင်အဲ့တော့ file နဲ့က print ကိုသွားအဲ့တော့ဒီနေရာမှာကတော့ printer နဲ့ချိတ်ဆက်ပြထားတာမဟုတ်တဲ့အတွက်ဒီမြင်သာအောင်ပဲပြပြပေးပါမယ် file နဲ့က print ကိုသွားပြီးလို့ရှိရင် printer ကိုရွေးပြီးရင်ဒီ setting မှာ print one side ဆိုတဲ့ drop down ကို click လုပ်လိုက်ပါအဲ့ဒီမှာ manually print on both side ဆိုတာကိုရွေးပေးရပါမယ် print ကိုနှိပ်လိုက်လို့ရှိရင် Excel ကဒီ off page တွေဖြစ်တဲ့135အစရှိတာတွေကိုပထမဆုံး print ထုတ်ပါလိမ့်မယ်ထုတ်ပြီးရင်နောက်တစ်ဖက်ကို print ထုတ်ဖို့အတွက် raise up the paper လို့အညွှန်းပြပါလိမ့်မယ်ပြန်ထည့်လိုက်ရင်ဒီ even page တွေဖြစ်တဲ့246အစရှိတာတွေကို print ထုတ်ပေးပါလိမ့်မယ်အဲ့တော့ပထမဦးဆုံးစမ်းသပ်ဖို့အတွက်စာမျက်နှာ3မျက်နှာလောက်ပိုင်းစာမျက်နှာ3မျက်နှာလောက်ပါတဲ့ file နဲ့စမ်းသပ်စီခြင်းပါတယ်စာရွက်ပြန်ထည့်တဲ့အခါဒီ orientation ဖြစ်တဲ့ paper direction မှားမသွားအောင်သတိထားရပါမယ်အဲ့တော့ဒီလိုနည်းလေးနဲ့ Microsoft Word ထဲမှာကိုယ့်ရဲ့စာအုပ်လေးတစ်စောင်ကိုဖန်တီးနိုင်ပြီဆိုတာပြပြပေးတာပဲဖြစ်ပါတယ်ဒါကြောင့်ဗီဒီယိုလေးတွေကို like and subscribe လုပ်ဖို့မမေ့ပါနဲ့နော်